ဒီတစ်ခါကမလိုင်းနော်မကတော့အရှိမရေးခဲ့တဲ့ဟိုလေးနဲ့ဆင်နေနော်ဟိုလေးကဒီထိတ်ထိထွက်မသွားဘူးမလေးကထိတ်ထိထွက်မယ်ဆိုရင်ဒါလေးကိုမမမလို့ပြောမယ်နော်ပြီးရင်မိကကြတော့အင်္ဂလိပ်ကနန်းလေးလေးနဲ့တူတယ်နော်ဒါလေးကိုမိမိမိလို့ဖတ်မယ်နော်ပြီးရင်မုကကြတော့ဒီစုရေးတာလေးနဲ့ဆင်နေနော်ဒါလိုလေးပဲဒါလေးကိုမုဒီအောက်မှာလုပ်မျိုးလေးမုနောက်တစ်ခေါက်ကြည့်မယ်ဒါလေးကိုမုပြီးမေကကြတော့တို့နုရေးတာလေးနဲ့ဆင်နေနော်ဒါလိုလေးပဲကိုကိုလေးပဲဒီဘက်တစ်ခါလာမယ်ပြီးရင်ဒီလိုဖြတ်ချမယ်ဒါကိုမေကိုကိုလေးတွေပဲမေပြီးနောက်တစ်ခါကျတော့မို့နော်မို့ကကြတော့ရှိလေးရင်ရေးလိုက်မယ်နော်ရှိလေးရေးပြီးရင်ဒီမဒီအကြောင်းလေးနဲ့အကြောင်းဖြတ်လိုက်အောင်မယ်ဒါဆိုရင်မို့ဆိုရင်မာမိမုမေမို့ဒီတစ်ခါကရလိုက်နော်ရကကြတော့ဒီလိုလေးကိုကိုလေးပြီးရင်ဆက်ကလေးလာမယ်ပြီးရင်ရနော်ရပြင်ယူကကြတော့တော်လေးယူနော်ပြီးနောက်တစ်ခုယောယောကကြတော့ဗာလေးနဲ့ဆင်လဲဒီလိုအကွေးလေးသွားတာမတို့ဟာတို့ဟိုတို့နော်အဲ့ဒါလေးနဲ့ဒီလိုလေးကိုကိုလေးသွားမယ်ဆိုတော့အလေးအားလိုက်လေးတတိလေးဆွမ်းမယ်ဒါလေးကိုယောလို့ပြောမယ်နော်ယောဆိုတော့ဒါလေးတစ်ချက်ပြန်ကြည့်ကြည့်မယ်ဒီမှာကရဒီလိုလေးလာမယ်ရယူကဒီလိုမျိုးလေးယောကဒီလိုမျိုးလေးနော်ရယူယောဒီတစ်ခါကရလိုင်းနော်ရကကြတို့အရှိမရေးခဲ့တဲ့ချီနော်ဒါလေးကချီရေးတာလေးနဲ့ဆင်းနေကနန်းငါးလေးလို့ပဲနော်ဆိုရင်ဒါလေးနဲ့ရပြီးရီကကြတော့ဒီလိုမျိုးလေးနော်ဒါလေးကိုရီဒီလိုမျိုးလေးလည်းသူတွေ့ရတယ်နော် read နောက်တစ်ခု root ကိုကြည့်မယ် root ကကျတော့အင်္ဂလိပ်ကနန်း3လေးတိုင်းပဲနော်အောက်မှာအကွေးလေးထည့်မယ်ဒါဆိုရင် root ဒါလေးကိုကြော်ကြည့်မယ် raw နော် raw ကကျဒါလေးနဲ့ဆင်တယ် raw ဆိုရင်အောက်ကအကွေးလေးမပါတော့နော်ဒါလေးကို raw ပြီးနောက်တစ်ခု ray ကနဲလေးနဲ့ဆင်တယ်နော်ဒီလိုအားလေးလုံးမယ်ပြီးရင်ဒါ n လေးပေါ့နော်အင်္ဂလိပ် akr n လေးနဲ့တူတယ်ဆိုရင်တက်တက်ဆွဲမယ်ပြီးရင် n လေးရေးလိုက်မယ်ဒါဆိုရင် re ဆိုရင် ra ri ru re ro ဒီတစ်ခါ wa နော် wa ကကြတော့ဒီဘာနဲ့တူလဲ re နဲ့လည်းတူတယ် ne နဲ့လည်းဆင်တယ် yu လေးနဲ့လည်းနည်းနည်းဆင်တယ်နော်ဆိုရင်သူလည်းအရေးလေးဆွဲမယ်ဒါလေးကထိပ်ပိုင်းလေးက n လေးနဲ့တူတယ်နော်ဒီ re လေးနဲ့ဆင်တယ်ပြီးရင် white ချလိုက်ရမယ်နော်ဒီမှာကဒါဝလို့ဖတ်မယ်တက်တယ်လာမယ်ပြီးရင်ဒီလိုမျိုးလေးဒါကိုဝနော်အဲဒါလေးကနည်းနည်းလေးပုံစံပြတ်သွားတယ်ဒီလိုမျိုးလေးဝနော်ဝပြီးနောက်တစ်ခုကကျော် o ကကျော်လွယ်နော်တို့ d လေးလာမယ် d လေးကိုအောက်ကလေးကကိုယ်လိုက်မယ်ပြီးရင် c လေးပေါ့နော်ဒါလေးကို o ဆိုပြီးပြောမယ်နော်နောက်တစ်ခု n ဆိုတဲ့အတန်လေးသူကကျော်သူတယောက်တည်းနေလို့မရအောင်နော်တခြားဟာလေးနဲ့ပေါင်းပါမယ်သူကနငယ်တတန်လေးနော် h လေးနဲ့ဆင်တယ်ဒါလေးကိုဥပမာအပေါ်က1နဲ့ဆိုရင်ဒါဆိုရင် 1 ပေါ့နော် 1 လို့ထပ်မယ်ပြီးရင်အရှိကအအခရာနဲ့ဆိုရင် n ပေါ့နော် o နဲ့ဆိုလို့ရှိရင် on ဆိုပြီးတော့ထပ်မယ်နော်ဆိုရင်ဒါက y ရယ် o ရယ် on ရယ်